อะไรอลูคันไลปิดูกะกูหลุไลเนประชันไปหยอดตั้วเมอเซคายะจอปิดูละสิกดาสิกดากูเลสิกดาเรเยกูเลสิกดาเรอซูยากูเลสิกดาเรดิเซลีดูสิกดาเรอะกูนูสิกดาปิดูริสิกดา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 ใช่มั้ยตัวจารุเยหลุไปถั่วบ่ไม่ใช่จองบิ้งสุดิถ่าไปปอกตะเลยถ่าปอกตะเลยไอ้นี่ถ่าปอกได้เฉยมาตรุบอกได้ตักปาร์ตี้สุดไอ้เฉยมาปอกละเลยเบยอะเนี่ยตักปาร์ตี้อ่ะปอกละมั้ยสัวအခုစကားတိုင်းတို့ကျွန်တော်မြေပြင်မှာအဖြစ်နဲ့ခံပြီးစုံကားခံနေရတယ်အဲဥစအထဲကနေပေါက်ထွက်လာတယ်ပြည်သူထဲကနေပေါက်ထွက်လာတယ်တပ်ပါတီဆိုတာ live ပေါ်ကမလာဘူးတပ်ပါတီဆိုတာ Facebook ပေါ်ကမလာဘူးတပ်ပါတီဆိုတာနိုင်ငံခြားကမလာဘူးအော်စီကမလာဘူးညူစီလန်ကမလာဘူးအမေရိကမလာဘူးမြေပြင်ပြည်သူထဲကနေပေါ်လာလိမ့်မယ်ကျွန်တော်ပြည်သူတွေလည်းမခံတော့အတိအကဒီပြည်သူတွေကတရားရင်စဉ်းစားတော့မရတော့ဒီလူတော်လာရဲမှာစိစက်ညီနိုင်ရဲတော့လူပဲခွဲကစားစားသူတို့ဘလူပဲလုပ်ချင်းချင်းအဲဘယ်လည်းနဲ့ကိုင်ဘယ်လုံးလို့ဘယ်အစိုးရဘယ်လုံးလို့တိုက်တူတီတားတွေကဟောအာလက်မခံတော့လက်မခံတော့ပြည်သူလူထုကတဖြည်းဖြည်းနဲ့အကြောင်းစိတ်တွေလုံးမလာတဲ့စာဝနေရဲ့ချက်တဲလာတယ်ဆိုတော့တေခုပဲကြံတော့တယ်ဆိုတော့จองปิ๊กใหญ่เอจองปิ๊กแกขายได้เฉยมาจองเนาะจองเนาะมาเปลี่ยนไก่เลยจ่วยเนาะมาเปลี่ยนกูยันลุกสู้อ่ะจารย์ปิดูเนี่ยจองปิ๊กแกขายได้อะกูโนไวลินขายได้โคหลูแลยังปงเงินกอกอลุงเงินกอกกอกๆพี่มาลินขายได้ที่สิตักก็เลยยัวมีราชูได้อัตขายได้ปิดูเพปาดลุลุผิดแต่ลุฤแลอลุขันขันพี่ลินตัวได้จารย์ปิดูเนี่ยก็အလင်ခါရအလင်ခါရအလင်ခါရတော့ဥမာဥမာ comment မှာရေးတာပဲ comment မှာဖတ်လိုက်ဖတ်ကြည့်ပါဥမာအဲသူ comment မှာရေးရေးလေးလေးစတယ်လို့ဒီကောင်လေးတခုချင်ဖို့အောက်ဆွဲတယ်ဟိုဟိုတလားဟိုထပ်ပငါထောင်လောက်ပေးပြီးမှ form 2ခိုင်းတာကိုက်ခိုင်းတာတော့သူရရှိဖောက်လို့အဲ့ဒီမျိုးလူတွေအုတ်စုတွေအများကြီးရှိတယ်အဲ့ဒီမျိုးလူတွေကစောကားလိုက်အလူခံလိုက်ပြည်သူကကိုလူလိုက်တဲ့ပတ်စံပေရောက်သွားမင်းအဆဲခါရဆိုပြည်သူကစိတ်နာမှုစိတ်တက်ကိုလည်းစိတ်နာတယ်ရေကိုလည်းစိတ်နာတယ်အစိုးရကိုလည်းစိတ်နာတယ်ဒီဆယ်လီတွေစိတ်နာတယ်အကူလုံးကိုစိတ်နာပြည်သူတွေစိတ်နာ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 ရှင်ပါတို့ကအဲကျွန်တော်တို့ရေလူပဲထွက်ပေါက်မရှိချောင်းဘီးဆိုပြီးထားပြီးပေါက်တတ်တယ်ထားပေါက်တတ်တယ်အဲ့ဒီထပ်ပေါက်တဲ့အချိန်မှာသူတို့ပြောတဲ့တပ်ပါတီဆိုတာအဲ့အချိန်မှာပေါ်လာလိမ့်မယ်။ဘယ်ကနေတပ်ပါတီကပေါ်လာလဲဆိုတာအခုစကားတိုင်းတို့ကျွန်တော်မြေပြင်မှာအဖြစ်နဲ့ခံပြီးစုံကားခံနေရတဲ့အဲအထဲကနေပေါက်ထွက်လာတယ်။ပြည်သူထဲကနေပေါက်ထွက်လာတယ်။တပ်ပါတီဆိုတာ live ပေါ်ကမလာဘူး။တပ်ပါတီဆိုတာ Facebook ပေါ်ကမလာဘူး။တပ်ပါတီဆိုတာနိုင်ငံခြားကမလာဘူး။အော်စီကမလာဘူး၊ညူစီလန်ကမလာဘူး၊အမေရိကမလာဘူး။မြေပြင်ပြည်သူထဲကနေပေါ်လာလိမ့်မယ်။အခုအချိန်တွေကတကယ်ကိုဒီဒေါ်လာရေးကိုဒေါ်လာရေးဆန်ဆန်ဥဆောင်ပြီးလုပ်မဲ့ဒေါ်လာရေးအစိုးရတည်းကလိုအပ်နေတယ်။ဆိုတော့ကျွန်တော်နေဦးဒေါ်လာရေးကိုအဆုံးသတ်မဲ့လူတွေကပြည်တွင်းထဲကလူတွေဖြစ်တယ်။အမေရိကအဖွဲ့လည်းမဟုတ်ဘူး။အော်စီအဖွဲ့လည်းမဟုတ်ဘူး။အော်ယူရိုအဖွဲ့လည်းမဟုတ်ဘူး။ကိုရီးယားဂျပန်ထိုင်းမလေးရှားလည်းမဟုတ်ဘူး။ကျွန်တော်တို့ဒီပြည်တွင်းထဲမှာရှိတဲ့ခေါင်းဆောင်တွေဥဆောင်ပြီးမှဒေါ်လာရေးကိုအဆုံးသတ်လိမ့်မယ်။ဒီပြည်တွင်းထဲကလူတွေဥဆောင်ပြီးမှတပ်ပါတီဆိုတာပေါ်ကူပေါ်လာနေတယ်မယုံမရှိနဲ့စောင့်ကြည့်နေတပ်ပါတီရကျွန်တော်လည်းသူတို့ဒီသူတို့လေဒီအယူဂျီလော်ဘီတွေလူမိုက်တွေကျွန်တော်တနာနဲ့တနာနဲ့ဒီလားဩသူတို့ခမရဒီခရစ်တီကယ်သင်ကင်းအရင်နေလာပါလားသူတို့မှလည်းအုံနောက်တိကျက်မပြည့်ဘူးအယူဂျီလော်ဘီတွေလူမိုက်တွေကြည့်ရတာဒီဟိုရှိရတပ်ပါကျော်နေအဖူးကြီးဟုတ်ဗျာတပ်ပါတီအတကြီးနေပြီခေါင်းလုံးဖြူနေပြီဘာသုံးလဲပြီးမှသူနေတာဩစတေးလျမှာဟိုအမေရိကမှာဘာလုံးနေမှာလဲသူများတကယ်လို့လို့တော့တူတိထုတ်မပြောဘူးကျွန်တော်တို့ကတည်တယ်တည်တယ်ဒီတပ်ပါတီဆိုတဲ့ဟာကိုအပီအပင်သူတို့ပုံဖော်နေတာကျွန်တော်ကတည်တယ်တည်ထားတာတနည်းကြော်ပြီဒါပေမဲ့ကိုနဲ့မဆိုင်တော့ဘူးကိုမပြောပြောချင်တာဘသူပဲဥဆောင်ဆောင်တော်လာရင်နေတော့ငါတို့ကချင်တယ်ဒီ channel တခုတော့ NUG ဥဆောင်ပြီးမှဒီနေဦးတော်လိုင်းရလုံးဝမအောင်နေတော့ဘူး။ဒါတော့ကျွန်တော်အခါတည်းတင်းအမှားခံရတယ်။လုံးဝမအောင်နေတော့
弄个毛呢？哎，有钱啊！我来我到嘛，你就那老家就也那个吃药，都就是跟干一样的嘛。那那东那时候，就是跟干的话，也比 I'm American 这些多大时间标准嘛。就是明白那个大陆的，都是说话的，有的话，这个我跟那个钱接了比例了，没那药多啊，你给我下一批的。professional 不一样心思，那个那么啥？哎，都有 identity 的呢。professional 不一样心思，那个那么啥？那个那么啥？没发现我那下一批的，我没搞完。啊，对呀，我晒那些那些，哦，那铺个吹啊，哦，起码将来天也老皮嘛，哈哈哈，那啥啥有嘞，啥一片的，哦，假如啊，别人家要了嘞，我假如不嘛没那个，挺奇怪的，说留掉了，对呀 ，living standard， 生的生的嘞，皮嘛对呀 ，professional life 估计嘛，哈哈哈，哈哈，开玩笑的，开玩笑的，开玩笑的，嗯，懂吗？我来看，别的路吧，说路边的维他命 C， 哦，故意吃几条路边的，我今年也没白路，等年也没白路，你看女几个放出来了，还是的，故意吃几条标价的，啊，故意吃几条标价叫一千了呀，故意吃几条不都来说对吧？没得有，没得有，故意吃几啊，对吧？太那个嘛，西方也弄啊弄的，国民弄啊弄的，家里的，啊，肯定哪有啊？人家吃不西部了哦，看得来。都到那了，哎呀，你话成七万多 ，what sixty nine 的话才到呢，哈哈哈哈哈！那都表来了，还有几文具店用到俺来抢当单呢，当半年了，反正半年前那啥，手下俺也没了，那只能多几下了，把俺当俺当客人都俺们路，俺们路，哈哈哈哈哈！没办法，都路的，过一切这些爷爷雷兰脚啊，用到俺有啊，没俺把我抢到我希望是你雷兰的嘛，哈哈哈哈！六万里，对不啦？六零米的，五零的，五零的，六米多啦？他给我，他飞过来，对不啦？我没撇的啊，我撇的，没洗的啊，洗的了嘞。哈哈哈哈哈！接下来那个 energy， 那多嘛的呀？得拉不木呀？过年前几月下地铺，那么爬都没有。哈哈哈哈哈！没有太那个嘛 ，GPS 都没有，没事没没没有白兰江嘛，白银嘛，没有没少钱嘛，办个白银嘛，白银能把白兰江嘛，你那里白菜不老，白嘛西的那个，人家人没表情，还是懂呀，我一切就表面上是呀，他来了，我叫牛多少年了啊，现在白骨要没来了，你叫我去就去吧，啊，多少年了，白牛多少年啊，对嘛？那么，这苦心不讲偏了，就比嘛，熬比熬远不咯？那不算多起价，故意切几十万个起步金表，不算起别了。第六啊，这天意，这天意，这开过这天意对吧？嗯，那个，小米大米。这路又没地了，这路了，太那个别了，太那个嘛，江开了不嘛地大了，太那个哪里偏了，龙安西的偏了，得啦乌木呀，得啦乌木呀，阿美干嘛西的苏西塞白西的呀，乌木老西的，台湾的不嘛地大了乌木呀，哎呀，这路又没故事的，哪没地么了？哦，路看快靠边嘛，这路苦山的家，比都吹的早，苦的早，这路西的哪里嘛？也还没怎么样来表呢，在哪弄？在哪？在那倒了看，哈哈哈哈哈哈，哈哈哈哈哈哈，那边不是被逼的在家了，哈哈哈哈哈哈，第二不啦，那没说过了，这个 seven eleven 那么物业门旁看提出来，啥地方特别人家的，谢谢哎，那没说都没弄地的，没弄也搞个业务机，也特别比旁看样子，没说都没弄地的。哎呀，好，没得个啦，辛苦。哎，路上看路是，哎路啊，多么假的哈！哎呀，对啊，你给我谢谢啊！你给说把皮来好给，知道吗？啊，爬上天的时候，在那边问起一些当门人了，应当也要一些爬在他的部分哇。一些到了路啊，那个无上呀，不就表了？
ဥဆောင်ပေါ့နိုင်ငံကိုဥဆောင်တဲ့အစိုးရတခုကတင်းတရာချော်တိုင်းအိမ်လောက်တော့နေရမှာလေအခုကတင်းတရာမို့တင်း60နေရအောင်ဘာပြောခံရဆိုဘယ်ဟုတ်မလဲဟုတ်တယ်မဟုတ်လားအစိုးရတခုရဲ့ဝန်ကြီးတခုကကချင်းဖုန်ကြီးလောက်တော့မှ living standard မရှိဘူးဆိုတော့လေချစ်စရာကြီးကွာပြောချင်တာနိုင်ငံတခုရဲ့အစိုးရတခုရဲ့ဝန်ကြီးတယောက်ရှိတဲ့ကားပါချီပါချင်ရင်ကာကွယ်ရေးဝန်ကြီးလားဘာလို့လဲဝန်ကြီးတွေကစပိနေရှောင်းသွားတဲ့မျိုးမဟုတ်ဘူးလေဘာဖြစ်နေတော့လန်ကရူဇာတို့ဘာရာဒိုတို့ရှိရမလဲတိခါရှိရှိပေါ့စီးရင်စီးတယ်ဟုတ်ဟုတ်တယ်ငါ့ရင်ငါ့နဲ့ဘာဆက်ဆံမလို့လဲအဲ့လိုမျိုးကလင်းနာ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 ဆက်ဆံမရှိတာဆက်ဆံမဟုတ်လင်းနာဆက်ဆံမတားဘူးပြောပေါ့ပြောလေငါပေးလို့ရတယ်ကျွန်တော်လည်းငါပေးလို့ရတယ်မင်းတို့6ဘတ်6တော့ဗမာငွေတင်း60ပဲအချက်ချာတော့ငါပေးလို့ရအနည်းဆုံး at least နနစ်စာတော့ငါလည်းငါပေးလို့ရဘယ်တော့ကုန်မှာလဲအမလေဘတ်စတာ2235 for you ဘတ်စတာ wow are you kidding me hey just do it you know do it do itDo it, come on. So, new to la yega, pari chine le. So, niya ma kyo de una, ma chile de chu kisari. De chu kisari, chino nene le song chi yali me lo tina. Ma chino ma ma lo tu, chino, de ding gong de ku bai chine ga, wanda xia. Era chino,ဗမာကြီးရဟုတ်ပါတော့ဟိုကျွန်တော် BBL ရလို့ ਆ တကယ် institution ခိုင်တယ်ကျွန်တော်ဗမာကြီးရဟိုကတကယ်ကိုမြင်ပြမှာချေချင်းဝင်ဝင်အလုံးလုံးနေပြီတို့ကတကယ်ကိုတို့ချင်းတော့ comment မိနေလीအဲတို့တကယ်ကိုတိမကြတော့တဲ့အချိန်မှာတို့ကြီးကကျွန်တော်ထင်တယ်ဒီ2023 Christmas အလုံး2020လေးအစမှာကျွန်တော်ဗမာကြီးရောတကယ်ကို surprise ကျွန်တော်ဗမာလူထု surprise ပေါ့နော်တကယ်ပေါ့အနှုတ်ဖွဲ့တခုခုတော့ချားပြနေတယ်လေကျွန်တော်ခမန်းတာပေါ့နော်ကျွန်တော်တည်လာမို့ကျွန်တော်တည်လာမို့ကျွန်တော်ခမန်းတာနော်ကျွန်တော်မတည်ဘူးအဲဘာလဲချင်းမဒီဒင်းချားလို့ဝန်းတာလားခင်ဗျာဝမ်းမတာတဲ့သူများဘဝဖြတ်ပြီလေဗမာပြည်မှာအကုန်လုံးရောင်းပြီးမှာအဲ့ချိတ်ပိတ်ခံရတယ်လို့ရှောက်ပြောပြီးအဲ့ဒီချိတ်ပိတ်ရဲ့လူနဲ့စစ်တပ်နဲ့ပေါင်းပြီးအဲ့ဒီချိတ်လောက်ပိတ်တဲ့လူပဲပွဲပြန်တိုက်ပြီးအဲသူတို့တွေရောင်းပြီးဗမာပြည်ကတင်းကွာအထောင်ပိုင်ဆိုင်မှုအကူရောင်းပြီးအမေရိကသွားတော့မှချင်းပြီးမင်းဆောင်ကလည်းထိုင်းမပုန်တဲ့အတူဝဲတောင်ကသာကဝေပြီးချင်းမိုင်တော့ကလေးတွေ international school ထားဘန်ကောက်တွေမှာကွန်တိုတွေပါဝေပြီးထားပြီးအမေရိကသွားတော့မှချင်းပြီးမှသူတို့တွေပုံအောထားတာအဲ့ဒါအမေရိကသွားဖို့လမ်းနဲ့အကုန်ပိတ်ကုန်ပြီလို့ပြောလိုက်အဲ့ဒါဝမ်းသာစရာလားသူများတွေဘဝပြတ်ပြီးဟိုမှာအန်ယူဂျီဝန်ကြီးတွေအမြင့်အောင်တွေ NLG လွတ်တော်အမှတ်တွေ NLG NLD ထောက်ခံနိုင်လူတွေဘဝပြတ်တဲ့ဟာကိုအဲ့တော့ဝမ်းတာချာမဟုတ်ဘူးလေသူများတွေဘဝချင်းမိုင်လို့ဘန်ကောက်လို့မှာထိုင်းနိုင်ငံမှာသူတို့တွေပုံပုံစိုးဖြစ်တော့မှာဝန်သူစားဖြစ်တော့မှာဒါဘယ်လိုလုပ်ပြီးဝမ်းတာချာလဲလို့ကျွန်တော်ကသူတို့တဲ့စူတောင်းပေးနေတာဟိုဖျက်ကြီးဒီနီပေါ်နီပင်းတွေနူပင်းတွေနိုင်ငံချအမြန်ပို့ပေးလိုက်ပါလို့သူတို့အမေရိကမထွက်ရဘူးဆိုရင်အဲသူတို့တွေအမေလေကျွန်တော်တို့ဒလန်ဆွဆွဲတဲ့တပ်ပါတီဆွဆွဲတဲ့ကျွန်တော်တို့ဘဝကတော်တော်လေးကိုနေရခါရအစီအပြေပါအောင်အဲကြောင့်ဖျက်ခင်းဒီနီပေါ်နီပင်းလို့ပင်းတော့အမေရိကပူပေးလဲပါလို့အမေရိကပူပြီးဟိုကြည့်မလားမက္ကဆီကိုနေစားဖြတ်မှာအခုအမေရိကန်ကဥက္ကဋ္ဌကမယ်ဆိုတော့အလုပ်တမလူနေလေအလုပ်တမလည်းအများကြီးလူအဲ့မှာတို့တခါတည်းမက္ကဆီကိုနေစားပူပြီးမှဥက္ကဋ္ဌကလည်းဖြစ်အလုပ်ပါတခါတည်းရှောက်ပေးလိုက်ပါလို့ကျွန်တော်ဆူတော့ဘမစကားတခုပြောတယ်တောင်ပတ်တာကြာတယ်ဝတ်ပတ်တာမကြာဘူးเนาะပတ်ကြာတယ်ပတ်ထိုင်းတိုင်းနဲ့ချင်းမိုင်းဘန်ကောက်မိဆောက်ရှင်းလာလဲမိဆောက်ရှင်းချင်းမဘမအဆက်ဆက်တော့ဝေစားလဲချင်းမိုင်းပြန်တက်သွားလဲ UAE ယူကိုဖုန်ဆက်လဲအမေရိကကိုဖုန်ဆက်လဲ905အတိပြန်ဝဲเนาะပြန်ဝဲ UAE ယူကိုဖုန်ပြန်ဆက်လာထူကြီးအယူကြီးကိုပူစား NLD ကိုပူစားပေါ့အလုပ်ကြီးပေါ့နော်သွားလိမ့်မယ်အာကြီးဘယ်ဘယ်ဆရာတပီးပြည့်တဲ့
八里包了没来是吧？三上去顶不着，到哪里来是吧的？你说牛到哪爷嘛？那个我到哪爷？没听怕听路路，那个我到哪爷路开的路路，刚改的，到哪爷我的路被坍塌的路路了，公路这表面表皮皮先表了没？你说如家单家他的哈的呢？啊，单农民嘛，我公表啊表演了，是吧？那牛到哪爷了？没听开吧？没有多难言了，没提开吧，别的那么些，喏，我们说新年，我们说端午嘞，吃端午嘞，出去啥啦？叫那么啥嘞？当叫当表白了没有？叫看门那咯，你 Christmas， Christmas 啊，轮牛呀，轮到家，叫不马路土的，那不马路土，相当于那里表的，不马路土的完蛋没？得定，叫不马毕业的，不马路土完蛋没？得定。假如不买币呢，不买油呢，那在完蛋了，得停工加的呢，喏。所以，就说农业里，就说表表路也来，吃那些稀罕些，对不啦？表表的，表表的，喏，表表的。表表的，表表的 ，OK。所以，就说我底下，咱老人拿红包呢。我们今天来讲了，这地里呀，喏，就说来别了来别嘞。那就其他的啊，这个我恐啊也不讲嘞。今天白去那不能干嘞，就说，是干表皮嘞，不能干了没啊？我们把这地里留呢，我把这呢，啊，你我个下雪皮嘛，多比是干到表了，包括今年年咱分分别。你有少的别了，就俺们有别，都来表白嘞，那你可，路那是看表来的，那送几个嘛吧，俺都，那我表表会咱们写，就嘞，切到了的，我们来过来切嘞，批来批些钱了，都看到嘞，叫了，看面看面路，就俺表表，不能看一路，我表来了就看面，看面一单，俺们有东边的，还有叫了，说的我们来，哎，我。都嘛，过没钱了，都钱嘛，过钱，钱现在没得了没？你看我一生呢，路上写路，边上写边，票上写票，罢了。啊，一生我，可有啥了？过比多了，这老危险的，是吧？没，知道？我们也没对人家讲的呢，哎，来单来都来，知道？对不啦？悄悄来那边瞧，叫那些那些熟的才都对。这个说的是吧？话没把握，七六不用拿多大了，喏，不用拿多大的。我今年新年哈，小八点了，都说的，都说呢，现在人们都拍别的羊皮箱了，都说人们家什么棉浆羊毛了，把新年贴的下了，没了。我都想写了，明想写的，叫刘庄大人，你看这个把羊毛写的叫，比都来叫，没比嘛的给阿公奶奶要比点的，你看写的叫了。假如江大利用得到新的 BBL 的新的八嘎大的新的假如 BN 的不能看会的新的的差不卖开了假如 Black 名称 Black 代价了不卖开的了假如都没了是他的目标批的过去要入住新的啊你要写的话你要买 AB 吧你写的你要买 ABSD 的 column 123的吧你要买我说这种没病，我当然过家。哎，这种来冷表呢，这种麻布，这种麻布。哎呦，这种这些来啥布不要什么，这种表上边的弄得还这种布来了，这种麻布，这种麻布。别人点了，我公平判断也别帮我，对面阿六秀来的，不像谁顶顶的谁来，对面啊，阿爹给的阿六秀来，他弄不来哦。是吧？庙牌嘛，当牌那么久了的，当牌路庙，没上庙啊，台面嘛，西里面用的没上庙啊，台面公平档案呢。沙台土兵嘛，工兵嘛，当年啪啪个东内，那么阿弟嘛，土路压了毛不？庙牌嘛，把工兵当嘛没修，都是得给阿弄的啦。把风来的话，第二风的话，proxy 看下了，不弄那样了毛不？等我看看了，还没来得写，我得古代记录来写呗，好的，古代记录来讲是讲目标啊，来阿娘那标木来了喏，古代记录来写外骨架，外骨架，喏。外国家那边我当然国家，老奶奶路的，我的年轻的叔叔叔弟啊，谁要送谁要送，啊，暑假，要那些送那些叔叔的嘛，那边嘛，啊，这个老奶奶路的个，国家，
ပြီးမှကျွန်တော်မိပြီးမှရှင်းနေကျွန်တော်ရဲ့အဲဂျန်စီတွေလည်းအကူနေနဲ့ဘယ်သူမှအကူနေနဲ့ကိုကိုကဆုနေကိုကိုရတဲ့လူနဲ့လူအလုံးစုံလုံးပြီးတကယ်ကျွန်တော်ဘင်းချန်ရှိတာတူတူတိတ်တိတ်ဘင်းအဲ့လိုမျိုးလေးတွေဖြစ်စေချင်တယ်နော်ဆိုတော့ကျွန်တော်ရဲ့ဂျန်စီတွေအင်အားရှိမှဒီကုန်းချောင်းဘင်းလို့ရမှာကုချအဲ့ဒါကျွန်တော်ပါဝင်ချင်းတမျိုးပဲနော်ပါဝင်ချင်းတမျိုးပဲအဲ့လိုပဲကိုတတ်နိုင်ဖက်ပါဝင်ရအောင်အန်ဒီရှိတဲ့အချင်းတွေတော့မရှိပါဘူးနော်လောလောဆယ်ဆယ်တော့အဲခဏလူကောင်မဲ့ရေးလို့မျိုးတော့အဲ့လိုမျိုးအတူတူဒီနော်နင်တို့ကောင်မဲ့လာမရေးနေပါဘူးအဲ့လိုမျိုးကြောင့်လည်းကျွန်တော်လည်းမပြောရေးဘူးနင်တို့ရေးလို့လာကျွန်တော်ကဖတ်ပေးနေတာ